မင်္ဂလာပါခင်ဗျာဖူဆိုဆိုတာကတော့လုပ်ငန်းသုံးမော်တော်ယာဉ်ဈေးကွက်မှာကြော်ကြားတဲ့အမှတ်တံဆိပ်တစ်ခုဖြစ်ပြီးမြန်မာနိုင်ငံမှာလည်းလူကြိုက်များတဲ့ brand တစ်ခုဖြစ်ပါတယ်ဖူဆိုရဲ့အားသာချက်တွေကတော့ပြုပြင်ထိန်းသိမ်းစိတ်သက်သာခြင်းစီစားသက်သာခြင်း driver များအတွက်ဘေးအန္တရာယ်ကင်းရှင်းခြင်းနဲ့အကြမ်းခံပြီးကြာရှည်အသုံးပြုနိုင်ခြင်းတို့ပဲဖြစ်ပါတယ်ဒါကြောင့်မလို့ဖူဆိုမြန်မာကလုံခြုံစိတ်ချပြီးအကျိုးဖြစ်ထွန်းမှုများတဲ့လုပ်ငန်းသုံးယာဉ်များကိုကာစတမာများအတွက်အသင့်တော်ဆုံးဈေးနှုန်းနဲ့ရောင်းချပေးနေတာပဲဖြစ်ပါတယ်ကျွန်တော်တို့ဖူဆိုမြန်မာကနေပြီးတော့လုပ်ငန်းမျိုးတဲ့ယူရပြီးတော့ light duty medium duty heavy duty များကိုရောင်းချပေးနေပါတယ်ဖူဆိုမြန်မာက2015 February ကရန်ကုန်မြို့မှာစတင်ဖွင့်လှစ်ပြီးတော့ယခုဆိုရင်ရန်ကုန်မန္တလေးမြို့တွေမှာရောင်းစင်တာများနဲ့အတူ after sales service များကိုလည်းဝန်ဆောင်မှုပေးနေပါတယ်ကျွန်တော်အခုမိတ်ဆက်ပေးမှာကတော့ဒိမလာနီးပညာနဲ့ထုတ်လုပ်ထားတဲ့ FUSO FZ ခေါင်းတွဲတွေပဲဖြစ်ပါတယ် FUSO FZ မှာဆိုရင်6ဘိန်း10ဘိန်းနှစ်မျိုးကျွန်တော်တင်သွင်းရောင်းချပေးနေပါတယ် FUSO FZ model တွေမှာဘယ်လိုနီးပညာတွေအသုံးပြုထားလဲဆိုတာကိုကျွန်တော်တို့ဆက်လက်ရှင်းပြပေးမှာဖြစ်ပါတယ်FUSO FZ Tractor Head တွေကဒိမလာစွမ်းရည်မြင့်နီးပညာတွေနဲ့အတူအင်ဂျင်ဟာ6လုံးတို့စလင်ဒါဖြစ်တဲ့အတွက်ကြောင့်လောင်စာဆီအသုံးပြုမှုကိုရှော့ချပေးထားပါတယ် FUSO FZ 6ဘိန်းကောင်းနေရဆိုရင်ရင်ကုန်တန်ချိန်40အထိဆွဲနိုင်မှာဖြစ်ပြီးတော့ FUSO FZ 10ဘိန်းကောင်းရဆိုရင်တော့ရင်ကုန်တန်ချိန်49တန်အထိဆွဲနိုင်မှာဖြစ်ပါတယ်သူ့ရဲ့ဒီဇိုင်းကိုကြည့်လိုက်ရုံနဲ့အကျန်းခံပြီးမြန်မာနိုင်ငံရဲ့လမ်းတိုင်းနဲ့အဆင်ပြေနိုင်မဲ့တွဲကောင်းတစ်စီးဖြစ်တည်ဆောက်ထားတာကိုလည်းတွေ့ရမှာဖြစ်ပါတယ်အင်ဂျင်ပိုင်းမှာဆိုရင် CS20 6လုံးတို့ inline engine ကိုအသုံးပြုထားပါတယ် horsepower ကတော့280 horsepower ဖြစ်ပြီး ECU C4 စနစ်ကိုအသုံးပြုထားတဲ့အတွက်စီးသားသက်သာစေပါတယ်ပန်ပိုင်းမှာနေဆိုရင်တော့တစ်လုံးတစ်ပတ်ကိုအသုံးပြုထားတဲ့အတွက်ပြင်ဆင်ရလွယ်ကူပြီးကုန်ကျစရိတ်ကိုလည်းသက်သာစေမှာဖြစ်ပါတယ်တာဘိုချာဂျာမှာ Wastegate နီးပညာကိုတက်ဆင်ထားတဲ့အတွက်ကြောင့်တိကျတဲ့လေအချိုးစားကိုရရှိစေမှာဖြစ်ပြီးအင်ဂျင်ရဲ့လုံဆောင်မှုလည်းပုံမိုးကောင်းမွန်စေမှာဖြစ်ပါတယ် Viscous fan နီးပညာကိုတက်ဆင်ထားတဲ့အတွက်ကြောင့်ပန်ကားဟာအပူချိန်မြင့်တက်လာမှသာအလုပ်လုပ်သည့်အတွက်အင်ဂျင်အပူချိန်မြင့်တက်ခြင်းကိုလည်းကာကွယ်ပေးမှာဖြစ်ပြီးတော့စီစားမှုကိုလည်းပုံမိုးတက်တာစေမှာဖြစ်ပါတယ် Engine brake နဲ့ exhaust brake ပါရှိသောကြောင့် brake တက်တန်းကိုပုံမိုးကြာရှည်စေမှာဖြစ်ပြီးတော့ရင်မောင်းအန်ဒီယယ်ကိုလည်းကင်းရှင်းစေမှာဖြစ်ပါတယ်FUSO Tractor Head ရဲ့ gear box ကတော့ Mercedes-Benz G1319 gear box ကိုတက်ဆင်ထားပြီးရှေ့9ချက်နောက်တစ်ချက်ပါဝင်မှာဖြစ်ပါတယ် gear box စနစ်မှာ crawler gear ပါတက်ဆင်ထားတဲ့အတွက်ကြောင့်မတ်ဆောက်တဲ့တောင်တွေပေါ်ကိုကောင်းမွန်စွာတက်နိုင်တဲ့အပြင် number 1နဲ့မယုံနိုင်တဲ့နေရာတွေမှာတော့စိတ်ချလက်ချမောင်းနေနိုင်မှာဖြစ်ပါတယ်ကလပ်ဆိုက်က395 mm ရှိတဲ့အတွက်ထိတွေ့မှု area ကျယ်ပြန့်ပါတယ်။ဒါကြောင့်မို့လို့စလစ်ဖြစ်မှုကိုလည်းလျော့နည်းစေပြီးကလပ်တက်တန်းကိုလည်းပုံမှုကြာရှည်စေမှာဖြစ်ပါတယ်။ကလပ်အတွက်သီးတန့်25လီတာလေအိုးပါရှိတဲ့အတွက်ကြောင့်လေပေးမှုစနစ်ပြတ်တောက်သွားရင်တော့ကလပ်အတွက်လေဖီအားကရရှိနေမှာဖြစ်ပါတယ်။ရှေ့လေးကိုလေကိုင်းတက်တန်းတက်ဆင်ထားပြီး short exhaust နဲ့နှာခမ်းမွေးတန်းပါရှိသောကြောင့်ဘယ်ညာလူချင်းမရှိပဲတက်တောက်တက်တာညှင်သွားစွာမောင်းနေနိုင်ပါတယ်။အနောက်ဘက်မှာလည်းဘူဂီပုံစံဖြစ်ခြင်းတောက်တင်ခိုင်မာတဲ့လေးဖွဲ့စည်းမှုနဲ့ short exhaust များတက်ဆင်ထားတဲ့အတွက်ကြောင့်သတ်မှတ်ထားတဲ့ဝန်တန်ချိန်များကိုအပြည့်အဝတင်ဆောင်ပြီးမြည်သည့်လမ်းမျိုးမဆိုမောင်းနေနိုင်မှာဖြစ်ပါတယ် FUSO frame ဟာအကျန်းခံမှုကိုအခြေခံတည်ဆောက်ထားတဲ့ FUSO design ဆိုတာသိသာစေတဲ့အချက်ဖြစ်ပြီး frame ဟာတောင်တင်းခိုင်မာမှုနဲ့လေးလံတဲ့ဝင်တွေကိုတင်ဆောင်နိုင်ပြီးတန်ကြီးစားမှုသက်သာစေရန်ပေါင်တာကုတ်တက်ကိုလည်းအုပ်ထားပေးပါတယ် FUSO FZ မှာအကျန်းခံတဲ့ heavy duty right axle ဟာဘင်ဂျိုပုံစံရှိပြီး differential လို့လည်းပါရှိတဲ့အတွက်တောင်တက်တောင်ဆင်းနေနဲ့လမ်းကျန်းတွေမှာအခက်အခဲမရှိလွယ်ကူစွာမောင်းနေနိုင်ပါတယ်။နောက်တစ်ခုကတော့ FUSO FZ series မှာ ABS စနစ်ပါဝင်တဲ့အတွက်ကြောင့် safety အတွက်လွန်စွာမှအရေးပါပြီးရင်မောင်းသူတွေကိုလည်းအန္တရာယ်ကင်းရှင်းစွာမောင်းနေနိုင်ပါတယ်။ FZ Tractor Head က68 degree အထိခေါင်းလန်နိုင်တဲ့အတွက်ကြောင့် engine စစ်ဆေးတာပဲဖြစ်ဖြစ် engine တန်ရှင်းလုပ်တာပဲဖြစ်လွယ်ကူစွာပြုလုပ်နိုင်ပါတယ်။ FZ Tractor Head ရဲ့ဒီဇိုင်းကတော့လေခွင်းအားကောင်းတဲ့ aerodynamic ပုံစံနဲ့တမ်မဏိကိုယ်တွေကိုပြုလုပ်ထားပြီးမောင်းသူ၏ safety ကိုဦးစားပေးထုတ်လုပ်ထားပါတယ်။ရှေ့ပန်ဘာကလည်းတစ်ဆက်တည်းမဟုတ်ပဲလွယ်ကူဖြုတ်တတ်နိုင်လို့ပြင်ဆင်တဲ့အခါမှာကုန်ကျစရိတ်ကိုပုံမှုသက်သာစေမှာပါ။မောင်းနေမှုမစတင်မီရှေ့ခေါင်းကန်းရဲ့ clutch wire, brake wire, engine wire နဲ့ aircon လေစစ် wiper ရေတို့ကိုလည်းနေ့စဉ်အလွယ်တကူစစ်ဆေးနိုင်ပါတယ်။
ကားပေါ်တက်ရရင်လည်းချင်းနှင်းကုန်နှစ်ဆင့်ပါဝင်ပြီးခြေချော်ခြင်းများမဖြစ်အောင်လက်ကင်ခွင်းများတန်းများထည့်သွင်းထားပါတယ်ကားတကားများဟာလည်းအပြည့်နီးပါးဖွင့်နိုင်လို့ရင်အသုံးပြုသူများအတွက်လွယ်ကူအဆင်ပြေစေပါတယ်ကားရဲ့ interior ကတော့ကျယ်ဝန်းတည်သက်ပြီးရှင်းလင်းပြည့်ပြည့်တဲ့အခန်းဖွဲ့စည်းပုံ CRI နဲ့ထိုင်ကုန်ကိုလည်းလိုသလိုချင်းညီပြီးစိတ်နှမ်းကြမောင်းနေနိုင်ပါတယ်။ဒါ့အပြင်ထိုင်ကုန်အောက်မှာတူးပေါက်ပါရှိလို့စာရွက်စာတမ်းနဲ့ရေးကြီးပစ္စည်းတွေကိုလည်းတင်ဆက်ထားနိုင်ပါသေးတယ်။ခေါင်းပေါ်မှာလည်းလိုအပ်တာတွေထွက်သွင်းဖို့အကန့်ငယ်လေးတွေပါရှိပြီးဘေးကားတွေမှာလည်းရေတံဘူးစာရွက်များထည့်လို့ရအောင်ဟိုရာလေးလည်းပါပါတယ်။ကားရဲ့နောက်ခန်းလည်းကျယ်ပြန့်တဲ့အတွက်ရင်မောင်းသူတွေအေးအေးဆေးဆေးအနားယူအိပ်ဆက်နိုင်ပါပါ။ LED dashboard panel မှာတော့ခီးအကွာဝေးပြင်းပြအမြန်နှုန်းလောင်းစားသည့်အပါအဝင်အရေးကြီးတဲ့သတင်းအချက်အလက်တွေကိုအလွယ်တကူကြည့်ရှုနိုင်မှုဖော်ပြပေးထားပါတယ်။ FUSO SZ လုပ်ငန်းသုံး6ဘိန်းနဲ့7ဘိန်းကောင်းတွဲတွေက engine power 280 horsepower ကိုအသုံးပြုထားတဲ့အတွက်ကြောင့်မြို့တွင်းနဲ့မြေပြန့်ဒေသကုန်စည်ပို့ဆောင်ရေးလုပ်ငန်းများအတွက်အထူးပင်သင့်လျော်ပါတယ်။နောက်တွဲနဲ့ချိတ်ဆက်ရန်လင်မန်းကိုလည်းဥရောပနာမည်ကြီးတစ်စိမ့်ဖြစ်တဲ့ JOS ကိုအသုံးပြုထားတဲ့အတွက်ကြောင့်ရေသွေးပိုင်းကိုယုံကြည်စိတ်ချစွာအသုံးပြုနိုင်ပါတယ်ခင်ဗျာ။နောက်ထပ်မိတ်ဆက်ပေးမှာကတော့လူချင်းမင်းတို့ကုန်စည်ပို့ဆောင်ရေးလုပ်ငန်းများအတွက်တောင်ပေါ်မြေပြန့်ဒေသမျိုးအသုံးပြုနိုင်တဲ့ heavy duty truck FUSO TV truck နဲ့မိတ်ဆက်ပေးပါရစေခင်ဗျာ FUSO TV truck မှာဘယ်လိုနည်းပညာတွေအသုံးပြုထားလဲဆိုတာကိုကျွန်တော်ဆက်လက်ရှင်းပြပါရစေခင်ဗျာHeavy Duty ဓာတ်အမျိုးအစား TB3340 Tractor Hub ကိုမာစီဘန်နီးပညာနဲ့ထုတ်လုပ်ထားပြီးရင်ကုန်တန်ချိန်တန်60အထိတည်ယူပို့ဆောင်ပေးနိုင်မှာပဲဖြစ်ပါတယ်။ Auto နဲ့ Manual နှစ်မျိုးရွေးချယ်မောင်းနှင်နိုင်ပြီး Eco မှုပါတဲ့အတွက်စီသားပုံမှုတက်တာစေပြီး Power မှုပါပြောင်းလဲမောင်းနှင်အသုံးပြုနိုင်တဲ့အတွက်ရင်မောင်းနေနဲ့ကိုယ်စိတ်ကြိုက်မောင်းနှင်နိုင်မှာပဲဖြစ်ပါတယ်။ Engine ခန်းကိုဆက်ပြီးကြည့်လိုက်ရအောင်ခင်ဗျာ။ FUSO TB3340 Tractor Hub ကမာစီဘန် engine gearbox ကိုအသုံးပြုထားပြီးမြင်းကောင်ကြီး410 horsepower ရှိတဲ့6လုံးတိုး inline engine ကိုအသုံးပြုထားတာကြောင့်လူကြီးမင်းတို့ရဲ့ကုန်ပစ္စည်းတွေကိုသတ်မှတ်ထားတဲ့ဝန်အပြည့်တင်ဆောင်ပြီးတည်ပို့ဆောင်ရေးလုပ်ငန်းများကိုစိတ်ချလက်ချအသုံးပြုနိုင်ပါပါ ECU စီပို့စနစ်ကိုအသုံးပြုထားတဲ့အတွက်စီစားမှုကိုပုံမသက်သာစေပါတယ်ပန့်ပိုင်းအနေနဲ့တစ်လုံးတစ်ပတ်ကိုအသုံးပြုထားတဲ့အတွက်အားသာချက်အနေနဲ့ပြင်ဆင်ရလွယ်ကူပြီးကုန်ကျစရိတ်ကိုသက်သာစေသည့်အပြင်ပန့်တစ်လုံးရက်သွားရင်တော့ကားကိုဆက်လက်မောင်းနှင်နိုင်ပါသေးတယ်TB3340 ကတော့ Auto နဲ့ Manual နှစ်မျိုးမောင်းနေနိုင်ပြီး Manual မောင်းနေရင်လည်း Lanky လိုအပ်ချက်အရ Gear အပြောင်းလဲကို User Choice အနေနဲ့ပြောင်းလဲအသုံးပြုနိုင်ပါတယ်။ Mercedes-Benz Gearbox မှာရှေ့12ချက်အနောက်2ချက်ပါဝင်ပြီး 400mm ရှိတဲ့ Clutch ပြား2ထပ်အသုံးပြုထားပါတယ်။ Heavy Duty Boogie Suspension ဆိုတာကတော့ဝန်တင်ဆောင်ရမှာမြည်သည့်လမ်းမျိုးမဆိုအသုံးပြုနိုင်ပြီး Tractor Hub ရဲ့နောက်ပိုင်းမှာဆိုရင် Boogie ပုံစံဖြစ်ချင်းတောင်တင်းခိုင်မာတဲ့လေးဖွဲ့စည်းမှု Short Exhaust နဲ့နှာခမ်းမွေးတမ်းများပါရှိသောကြောင့်သတ်မှတ်ထားတဲ့ကုန်အပြည့်တင်ပြီးမြည်သည့်လမ်းမျိုးမဆိုအသုံးပြုနိုင်မှာပဲဖြစ်ပါတယ်။အကျန်းခံပြီးတက်တန်းရှည်တဲ့ Heavy Duty Red Axle ရဲ့ဒီဇိုင်းကတော့ဘင်ဂျိုပုံစံရှိပြီး differential lock လည်းပါဝင်တဲ့အတွက်ကြောင့်တောင်တက်တောင်ဆင်းတဲ့လမ်းကျန်းတွေကိုအခက်အခဲမရှိမောင်းနှင်နိုင်မှာပါ။နောက်တစ်ချက်အနေနဲ့ကတော့ FUSO TB3340 Tractor Hub မှာတော့ ABS ထည့်သွင်းပေးထားတဲ့ကြောင့် safety အတွက်လွန်သွားကောင်းမွန်ပြီးတော့ရင်မောင်းသူ driver တွေအတွက်လည်းဘေးအန္တရာယ်ကင်းရှင်းစေပါတယ်TB3340 S ရဲ့ဒီဇိုင်းကိုလေခွင်းရကောင်းတဲ့ aerodynamic design နဲ့ family model ကိုထုတ်လုပ်ထားတဲ့အတွက်ကြောင့်ရင်မောင်းသူရဲ့ safety ကိုဦးစားပေးထားပါတယ်ရှေ့ဘန်ဘာတွေကလည်းတစ်ဆက်တည်းမဟုတ်တဲ့အတွက်ကြောင့်အဖြုတ်တက်ပြုလုပ်ရမှာလည်းပြင်ဆင်စိတ်ကပုံမသက်သာစေပါတယ်ရှေ့ဘောနဲ့ဖုံးကိုအလွယ်တကူဖွင့်နိုင်တဲ့အတွက်ရင်မောင်းတင်မှုမစတင်မီနေ့စဉ် clutch C brake C engine Y လေစစ် wiper ရေတို့ကိုအလွယ်တကူစစ်ဆေးနိုင်ပါတယ်ရှေ့မီးကြီးကလည်းလင်းအားကောင်းမွန်သောကြောင့်ညဘက်မောင်းနေရမှာမြင်ကွင်းများကိုရှင်းလင်းစွာမြင်နိုင်ပြီးနေ့ဘက်မောင်းနေရမှာလည်း LED daylight ကြောင့်ကား၏ရုပ်ထွက်ကိုပုံမှန်ခန့်ညားစေပါတယ်
electronic hydraulic ခေါင်းလန်စနစ်ပါဝင်ပြီး69 degree ထိခေါင်းလန်နိုင်လို့ engine စစ်ဆေးတာပဲဖြစ်ဖြစ်တန်ရှင်းလုပ်တာပဲဖြစ်ဖြစ်လက်ကူသာပြုလုပ်နိုင်ပါတယ်တကားကိုကြဲကြဲဖွင့်နိုင်ပြီးစင်တက်ရလွယ်တဲ့ခြေနှင်းပြား3ပြားနဲ့လွယ်ကူစွာလက်လန်းမီသောလက်ကင်တန်း3ခုပါတဲ့အတွက်ကြောင့်ရင်မောင်းကလွယ်ကူစွာဝင်ထပ်နိုင်မှာပဲဖြစ်ပါတယ် TV340 ရဲ့အင်ဂျင်နီယာမှာဆိုရင်ကျယ်ဝန်းတဲ့အတွင်းကန်းကိုဖွဲ့စည်းထားပြီးတော့လိုသလိုချိန်ကြီးနိုင်တဲ့ CRI ထိုင်ကုန်တွေကို driver စိတ်တန်းကြပြောင်းရွှေ့အသုံးပြုနိုင်မှာပဲဖြစ်ပါတယ် Power window နဲ့ central lock ကိုလည်းထည့်သွင်းပေးထားပါတယ်ခင်ဗျာ TV3340 မှာနောက် brake လည်းပါတဲ့အပြင် rapid reverse အနောက်အမြန်ဆုတ်တဲ့ gear ဒါရိုက်ရှေ့နောက် gear အမြန်ချိန်နိုင်ခြင်း cruise control ပါဝင်လို့အမြန်လမ်းမလိုလမ်းမကြီးတွေမှာ speed limit လုံနိုင်ခြင်းတို့ကြောင့် driver ကတက်တောင့်တက်တာအနေထားနဲ့မောင်းနေနိုင်မှာပဲဖြစ်ပါတယ်ခေါင်းပေါ်ဘက်မှာလိုအပ်တာလေးတွေထည့်သွင်းဖို့အကန့်လေးတွေနဲ့အတူတကားဘေးဘက်မှာလည်းရေတံဘူးလေးတွေစာရွက်တွေထည့်လို့ရအောင်ဟိုတာလေးတွေပါရှိပါတယ်ကျယ်ပြန့်တဲ့နောက်ခန်းကြောင့် driver ကအေးအေးဆေးဆေးအနားယူအိပ်ဆက်နိုင်မှာဖြစ်ပါတယ် LED dashboard panel မှာတော့ခီးအကွာဝေးပြင်းပြအမြန်နှုန်းလောင်းကားသည့်အပါအဝင်အရေးကြီးတဲ့သတင်းအချက်အလက်တွေကိုအလွယ်တကူကြည့်ရှုနိုင်မှုဖော်ပြပေးထားပါတယ်Heavy duty ထွက်အမျိုးအစားဖြစ်တဲ့ TV3340 Tractor Hut ကမြင်းကောင်ရင်အနေနဲ့401 horsepower ရှိသည့်အတွက်တောင်ပေါ်မြေပြန့်ဒေသမျိုးတည်ယူပို့ဆောင်ရေးလုပ်ငန်းများအတွက်အထူးပင်သင့်လျော်ပါတယ်။နောက်တွဲနဲ့ချိတ်ဆက်ရန်လင်ပန်းကိုလည်းဥရောပနာမည်ကြီးတစ်စိတ်ဖြစ်တဲ့ Josh ကိုအသုံးပြုထားတဲ့အတွက်ကြောင့်အရေးသွေးပိုင်းမှာယုံကြည်စိတ်ချစွာအသုံးပြုနိုင်မှာပဲဖြစ်ပါတယ်ခင်ဗျာ။ FUSO မြန်မာရဲ့ရန်ကုန် showroom ကတော့ FUSO 3S Sales Spare Parts and After Sales Service ရန်ကုန်အမှတ်25ကကြီး26ကကြီးခါခွေအမှတ်3လမ်းတစ်စိတ်ကုန်းရက်ကွက်မင်္ဂလာတို့မြို့နယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့ဖုန်း39 456 140 31နဲ့39 456 140 32ကိုဆက်သွယ်နိုင်ပါတယ်မန္တလေး showroom ကတော့ FUSO 3S Sales Spare Parts and After Sales Service မန္တလေးအမှတ်123 62လမ်း 141A လမ်းနဲ့ 141B လမ်းကြားဆွဲတော်ကောင်းဝင်းအနီးအမရပူရမြို့နယ်မန္တလေးဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့ဖုန်းနံပါတ်39 434 404 431နဲ့39 434 404 432ကိုဆက်သွယ်ပြီးတော့စုံစမ်းမေးမြန်းနိုင်ပါတယ် FUSO မြန်မာကိုတခြားဆက်သွယ်နေတာတွေကတော့ FUSO မြန်မာ Facebook YouTube LinkedIn နဲ့ www.fuso.com.mm တို့ကနေတဆင့်လဲဆက်သွယ်နိုင်ပါတယ်ခင်ဗျာ